အလုပ်ဝင်မင်္ဂလာပါဖလောင်လိုင်းမြန်မာကဧပြီလ10ရက်နေ့နောက်ဆုံးရတိုက်ပွဲသတင်းစုစည်းမှုကိုတင်ဆက်ပေးပါမယ်ခင်ဗျာကြားမဲ့သတင်းတွေကတော့ရန်ကုန်မြို့အောင်မင်္ဂလာကာဝင်အနီးရှိအမတ်နှစ်စစ်ဆေးရေးဂိတ်ကိုဘုတ်ခွဲတိုက်ခိုက်မှာနွားနှစ်ကောက်တန်ရရသွားပါတယ်မင်္ဂလာတို့လေတပ်မှဒူပုံမူဂျီမြေဝေကိုအနီးကရှစ်ချက်ပြစ်ပြီးတော့ရှင်းလင်းလိုက်ပါတယ်ဒေါ်စစ်တပ်ကသတင်
ကျွန်တော်တို့ရဲ့ဒီနေ့ရက်ဆက်ခံရပြီးရှင်းသွားပါတယ်။စတဲ့နောက်ဆုံးရတိုက်ပွဲသတင်းတွေနဲ့ဧပြီလ၁ရက်နေ့နောက်ဆုံးရတိုက်ပွဲသတင်းစုစည်းမှုကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ Yangon Myo, Myanmar Do Myo and Myanmar Awebi Gawin Inishi, Amane Sisi Yigay Gu Bokwe Tai Kai Kaya Ma Nwa Da Gaon, A Pien Tan Danya Yashi Kaya Biro Da Gaon Ga, Maso Ye Ya Danya Yashi Kaya Gu Gok Han Fu. Yangon Myo Pya Pya Jwa Da Pwe Ma Ta Wun Shidu Du Uga Yangon Kete Gu Pyo Ba Le. Digane, E Bela Da Ye Na Na Gu Na Yi Se Mene Chay Ma, A Myanmar Awebi A Pien Ma Gai Pwen Tha Biro, Khi Dwa Pi Du Miya Gu Do Ka Pe Sisi Ni Le Jampa Do Sita Le Ao Khan, နွားတက်ဖွဲ့ဆစ်စေးရိတ်ခိတ်ကိုအဝေးထိပ်မိုင်းပြဖောက်ခွဲတိုက်ခိုက်ခဲ့ရမှာနွားနှက်ကောက်ထိခိုက်တံရရရှိခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဝင်းအပြစ်ဖက်ကခိတ်ပါအဝေးထိပ်မိုင်းနဲ့ဖောက်ခွဲခဲ့တာအဲ့ဒီနောက်မှာတော့နှစ်ဖက်ပိတ်ဆစ်စေးခဲ့တယ်လို့သတင်းရတယ်။ရဲဘော်တွေအားလုံးပဲကင်းပါတယ်။နွားနှက်ကောက်တံရရတဲ့တကောင်အပြင်းထန်တဲ့တကောင်ခြေတောက်ထိတယ်လို့သိရတဲ့
Mingala, Sissing ye appear Takaimu Sangajane, Pitukan let Sissing ye appear Takaimu Bowser J. Low South can be pitched out beer about it. Miba Pizumia Nipit, a jumper dog house in my pillow that the jam poema my power bed. Pizugo coaches have been mina move Beja and let go hand foot and go mute up your jot up my meta yak and topi and tower like a meal. Now that the end of the net. Mingla do lidama dupu muji miwego and nika shicha pibido, shinly like butter. Tossed taka, either dingo, pobu, juzani bare. A jumper dog cowsi, Mingla do lidas the canta nacho, lijan lenet pins and yeta na yet. Two tanamu, pudia bumuji miwe so to go. Menega mela, those at the end, monless and night, those and amnema, mupia pacha of pega. A two sissy and nina, and nika pika, shinly keda lucia bare. A sober jumper dog cowsi, lida, lijan lenet pins and yeta na, two tanamu. Dupo Muji essentially that Mirwe so to go. Yango Dai Miatago, also Li Yakwa, Ula Pilan, a Mat Konyako set. Nagaya ni a shimabe, a Pingani Garnet Piana Nizima. The Nana and Nika Shicha Pika Kedaja, teach about this own night look, Yakamuma Pawin Kedet, Mupia Piaja, a tutapoya, a poet, Uga Pia Bale. Tuga a Pingani Garnet Piana Rabia, Gaboma, two main man at the Mila Pare, Alla Toyabo. Two women at the Miga Cabo Assembly, H and the Gato Queen Nijara, Tutti out there, Cabo Majanido, and Nika, Shicha Pibido, Shinkeraba. A cool Pika Shinlekan added to Gat Mimanaga and Nabiaga Piduria Ni Adri, Batai, Asa Odri, Satin Jari Apawin, Jororo Tola and Yabo Rigova, Lejangani, Takai Moody, Low Sampo, and maybe Low Sound Nitu Pibido. Then a Kaya, the both did with Tolo Tessin Pinin to Le Pipare. Taja Shinliara Pipare. She said, Pila, Sakasaya, Lida, and now chance the Kandrigo, sell that Takai Toma Balu, Muga Paja, a tutafama, Tamoshi to Uga Pepia Bale. Figure that yet the tepa, a tremale, Yango Mu Nipi Donet, Tamu Muri Machida, a jumper dog house here, Lida, Sakandrigo, Muga Paja, Tapa Winiga, Tiako Mama, short tight dog in it, Pika Takai Dari, Los Al Keba Tide, any piercing or jumper dog house he pega, the co mute in your body, Tama, a pima, and Yaza, one hand at Ua, Luta, a jumper, PD at Uga, the Napi Pika will be the day Mari. A jumper dog house got the demo piano yama, dupo muji mewe, pick and I will poke with Habido. The guy has the nipia to me, mate longa, let out a treaty manager and yay. Dog can show when so do, then another chow chair and nicker pick a can be pepper palma, Daya Yakaga. Masoya ya Daya Yashi Keda look double in a low Japan DB Topia Keda, do ya by. A jumper dog house got Topia and Hara is a neat double to a yak. Palma Patisi Tabi met Twisa Swinari Matriada, Yau Yandi Damu Machida Jack, Daya Yatada, and Nitamu Matriabe. Locha Pandita Dapo Sura, Tita Nida Lut, Tota Piosuda de Leshibare. Tapi, Dupo Muji Mirwe so to Pika Kanzema, Gaboma to Palare, Nagaya Zanina to meet Pituha, H and Gago Top Queen Nijada Pippi, Tima Daya Yaka Damu Machiburu, so than Tishiabare. Luna Tegana Sila Rebia, the Zina Tiago Tinduare, to Memaguro, Ama, Siku Tada Pomu. Matan you be target of it, to get Daniel Yay and see your coat to Yamabo.
တကယ်ထိပ်ပြီးလူနာသင်္ကန်းနဲ့ခေါ်သွားတဲ့လူကလေတက်ကဗိုလ်မှူးကြီးဆိုတာကျွန်တော်တို့လည်းနောက်မှသိရတာလို့ရက်ွက်နေပြီးတူတူဦးကပြောပြပါတယ်စစ်တပ်ကသူတို့တတ်ထက်ကရထူးကြီးသူတွေတက်ဖြတ်ခံရတယ်ဆိုတာတည်မပြန့်စေချင်လို့အခုလိုတွေရှောက်ဖုတ်ပြီးတည်မားတွေပြန်ဖြန့်နေတယ်လို့အမိမဖော်လို့တဲ့တတ်တွင်တည်ရင်းမြစ်ကပြောပါတယ်ပြည်သူတွေပေါ်အကြက်ဖက်ဗိုလ်ချက်ပြစ်ခတ်နေတဲ့လ
ဒီကနေ့ကတော့ဒီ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 နေ့ကတော့
ကျွန်တော်တို့ရဲ့ပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ဝေချင်းပြည်သူဆုတ်ခဲ့ကြသိရပါတယ်။တေဆုပ်သွားတဲ့ရအိမ်မှုဆန်းအောက်ကစမုတ်ဟာလူမိုင်များမွေးပြီးတော့ပြည်သူပိုင်အိုးအိမ်များကိုဆဲဆူကမယိုင်းစွာဖျက်ဆီးခြင်းပြည်သူများအားလက်နက်ပြကချိတ်ချောက်ဖယ်ရှားစေခြင်းဒေါ်စစ်တပ်အလို့ကြောင့်အုပ်ချုပ်နေခြင်းအတွက်အောက်စီရောရဲဘော်များများပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်က
ဒီနေ့ကတော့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 
ဖွဲ့ဝင်65ခန့်ရှောက်သွားခဲ့တယ်လို့အမျိုးသားညွှန်ရေးအစိုးရအင်ဂျီကထုတ်ပြန်ပါတယ်အခုထုတ်ပြန်ထားတဲ့အချက်လက်ဟာမြေပြင်အခြေအနေမှာပုံများနိုင်ပြီးတော့တရရတက်ထိခိုက်ဒဏ်ရာရရှိတဲ့အရေးအတွက်ကတော့40လေးကောင်တိရှိခဲ့တယ်လို့ဆိုပါတယ်မြေပြင်တိုက်ပွဲတွေပြင်းထန်နေတဲ့စကိုင်းတိုင်းဘမ်းမောက်ရင်းမပင်စကိုင်းနဲ့ကဏီမြို့နယ်တွေမှာတော့အကြမ်းဖက်ဒုက္ခစီတပ်တွေနဲ့ မြောင်မြို့နယ်မှာတော့ဒေါက်ကောင်စီစစ်ကြောင်းကိုပီဒီအက်တို့ကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်။ချင်းပြည်နယ်မွန်းညင်းမြို့နယ်မှာတော့ဒေါက်ကောင်စီတပ်တွေကို ကောက်စီကောက်ခွနစီကိုပီဒီအက်တို့ကပရိတာမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်။မကွေးတိုင်းဒေသကြီးမြိုင်မြို့နယ်ထဲမှာတော့အကြမ်းဖက်ဒေါက်ကောက်စီတပ်တွေကပီဒီအက်စခန်းတစ်ခုကိုဝင်ရောက်စီးနင်းခဲ့ကြပြီးတော့ပခုတ်ကူမြို့နယ်မှာတော့ဒေါက်ကောက်စီရဲတပ်ကိုပီဒီအက်တို့ကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်။ဒါပြင်ရန်ကုန်တိုင်းသုံးခွမြို့နယ်
pinde, pasi, takai tapian de murego, pitu dialoga, attachin da ye to a kukan, kawa paikwe ya, pitu kukan sego, send wendi jang subare. Nagatawamara, mima piduriha, say anashin, send me mammy boma, a pita and chong ye in federal democracy, disaw ye a dread. Ye chance was sent up there at Lutu, the bait type way, dying to that genet, mima, pinadu, and nabia, pilo nijadu. ဒေသခံပြည်သူ့ကဝေးတက်တွေတိုင်းဒေသနဲ့ကတက်တွေနဲ့တော့ကောက်စီတက်တွေကြတိုက်ပွဲတွေဟာပြင်းထန်နေပါတယ်။အန်ယူဂျီအစိုးရကတော့ပြည်သူ့ခုခံတော်လှန်စစ်ပွဲစတင်ခဲ့တဲ့တနေ့အတွင်းအကြမ်းဖက်ဒေါက်ကောက်စီဖက်ကတပ်ဖွဲ့ဝင်ပေါင်း 2022ခုကတော်လန်စစ်ကျင်းညာချက်တနည်းဖြင့်အထိမ့်မှအဖြစ်အမျိုးသားညီညွတ်ရေးအစိုးရယာယီတမရတူဝါလက်ရှိလာကနိုင်ငံတော်အခြေပြမိကုံပြောကြရမှာထက်သွင်းပြောဆိုခဲ့တာဖြစ်ပြီးတနည်းတကာလအတွင်းခံမှန်းခြေစဉ်ရဲ့ အများဆုံးဖြစ်ပွားခဲ့ပြီးတော့မန္တလေး၊မကွေး၊ရန်ကုန်တနင်္သာရိုင်တိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာတကြိမ်စီဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာပြည်နဲ့တိုက်ပွဲတွေမှာတပ်ဖွဲ့ဝင်တွေသေဆုံးတဲ့ရရမှုအခြေအနေနဲ့ပတ်သက်လို့အကြမ်းဖက်ဒေါက်ကောက်စီဖက်ကတော့သတင်းထုတ်ပြန်တာမျိုးမရှိပါဘူး။ဒါ့အပြင်ဒေါက်ကောက်စီရဲ့အဆိုးဆုံးအကြမ်းဖက်တာ
ရှိမြေပြင်မှာအကြမ်းဖက်ခံရတဲ့အခြေရွာတွေဟာဒေါက်ခစီနယ်ပီဒီအက်တွေနှစ်ဖက်စလုံးမထိ Federal withdrawal to a aborted dega, Bocha Taikai Nankeralu, Tibitopian Tabare. Takamuja, Buha, Gonga, Anna, they do sit at Yashina U Shotabido, Tatana Uden, Yakeralu, Piabare. Tengani now, Buha go up in Yawari go to Izo Nishi, PGS can go net, Noasa can go, bigger by the Federal withdrawal to Puga, Bocha Taikai Keba, the Egna. Leshimara, Yawari Nagogreta at Twin, Cobra Sejang. ကျက်တဲ့နဲ့စစ်ကြောင်းကြားဖြူစစ်ကြောင်းတွေနဲ့ဒရုန်းတပ်ဖွဲ့တွေဖြစ်တဲ့ကိုရဲအီကဲရောင်နီဖက်ဒရယ်ဝင်းပူးပေါင်းတပ်ဖွဲ့တွေကအာနာတိုက်တော်စစ်တပ်ဟာထိတွေ့တိုက်ပွဲတွေဖြစ်ပွားနေကြသိရပါခင်ဗျာနောက်ထပ်သတင်းပုံအနေနဲ့မင်းလာမြို့နယ်အရှိဖက်ယူမဘော်ကိုစစ်ကြောင်းထိုးလာတဲ့ဒေါ်စစ်တပ်နဲ့ PDF တိုက်ပွဲဖြစ်ပွားခဲ့ပြီးတော့ဒေါက်ကောက်စီတပ်သားတကောင်ရှော့သွားခဲ့ကြောင်းပြည်သူ့ကွယ်အဖွဲ့များထံမှသိရပါတယ်ဒေါက်ကောက်စီတပ်ဖွဲ့ဝင်တွေဟာမင်းလာမြို့နယ်အရှိဖက်ယူမအတွင်းကိုစစ်ကြောင်းနှစ်ကြောင်းဖွဲ့ပြီးပြည်သူ့ကွယ်တပ်ဖွဲ့စခန်းတီးနေရာကိုစစ်ကြောင်းထိုးဖောက်ဝင်ရောက်စင်းမှာရင်ဆိုင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းကိုမင်းလာပြည်အကပြောပါတယ
အဲ့ဒီတိုက်ခိုက်မှုအပြီးမှာဒေါကောင်စီဘက်ကဒရက်ဆက်ပြန်လည်ပြစ်ခတ်ခဲ့ပြီးမှပြည်သူ့ကဝေးတပ်မှရဲဘော်တွေအထိခိုက်မရှိဘဲစုဖွဲ့နိုင်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ
ရေးမျိုးနဲ့မှာအိတ်စီးကတစီတင်နှက်ဖြစ်ပြစ်ခတ်ရပြီးနှစ်ဦးဒဏ်ရာရသွားပါတယ်။မွန်ပြည်နယ်ရေးတန့်ဖြူစရကားလမ်းမှာအေဗရာတရက်ဒီကနေ့မနက်6နာရီခွဲမှာအိတ်စီးကတစီတင်နှက်နဲ့ပြစ်ခတ်ခံရပြီးတော့ကားပေါ်ပါလင်မယားဒဏ်ရာရခဲ့တယ်လို့အဲ့ဒီမိသားစုနဲ့နှိဆက်သူတွေက DPP ကိုပြောပါတယ်။လမိုင်းဒေသခံလင်မယားနှစ်ယောက်ဟာအိတ်စီးကားနဲ့အတူမော်ရမြိုင်ဘက်ကိုစေခံပြဖို့သွားစဉ်မှာအေကဘာနဲ့ဘေးလမိုင်းကြားမှာပြစ်ခတ်ခံခဲ့ရတာလို့ဒေသခံလူမှုကွန်ရက်အသင်းဖွဲ့ဝင်တဦးကပြောပါတယ်။မိသားစုဝင်၃ယောက်ထဲမှာတားဖြစ်သူကဘာမှမဖြစ်ဘူး။အဖေဖြစ်သူဦးမျိုးထွန်းအသက်53နှစ်ကနောက်ကျောဘက်တင်းနှက်နှစ်ချက်ထိမှန်ပြီးတော့အမေဖြစ်သူမဟာလယ်အသက်52နှစ်ကကားပေါ်ကနေပြေးဆင်းမှခြေထောက်မှာတင်းနှက်ဒဏ်ရာတွေရခဲ့တယ်လို့သိရပါတယ်။လမိုင်းစေးရုပ်ကနေမော်လမြိုင်ပြည်သူစေးရုပ်ကိုအရေးပေါ်ပို့ဆောင်ပေးလိုက်ရတယ်လို့လည်းပြောပါတယ်။အဲ့ဒီလမ်းမှာဒီမနက်မှာဒေါ်ဆက်တက်နဲ့ PDF တို့ပြစ်ခတ်မှုဖြစ်နေပြီးတော့အဲ့ဒီကြားကကားကဖြတ်ဝင်မိတာကြောင့်ကားရောလူပါတင်တဲ့ထိမှန်ခဲ့တာလို့ဒေသခံတချို့ကပြောပါတယ်ခင်ဗျ။အခုတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာတွေဟာစစ်တပ်နဲ့ PDF တွေရဲ့စစ်ရေးလှုပ်ရှားနေမြေလည်းဖြစ်တယ်လို့ဒေါက်ကောင်စီနဲ့ PDF တွေရဲ့အခုနောက်ဆုံးပြစ်ခတ်မှုအခြေအနေကိုတော့မသိရသေးပါဘူး။ရေးတံဖြူစရက်ကားလမ်းမှာဒေါ်ရင်တန်းနဲ့အနီးနားကပ်မလိုက်ကြဖို့ကိုဒေသကကွယ်ရေးတပ်ဖွဲ့တွေကသတိပေးပြောဆိုထားပါတယ်ခင်ဗျာ။